မင်္ဂလာပါခင်ဗျာဆိုင်ရှူတောင်းရေးသားထားတဲ့စီးတော်ကြလို့အမည်ရတဲ့ဝတ္ထုတို့လေးကိုပတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသူဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်စီးတော်ကြများတော်ရွာသည်ကတာမြို့ဤအောက်ဧော်ရီမြစ်ဤဝဲဘက်ကမ်းပေါ်၌တည်ရှိ၍အင်ဂျီတရာခန့်မြတ်ရှိသောရွာကလေးများသာဖြစ်တော်လဲမြမမင်းလက်ထက်တော်ကမူမြို့တစ်မြို့ဤအခြေအနေ၌တည်ရှိခဲ့ပူ၍များတော်ဝန်အုပ်ချုပ်ရသောမြို့တစ်မြို့ဖြစ်ခဲ့ပူလေသည်၎င်းရွာ၌တတော်ရွာရှိများသည်အငယ်ဆုံးသောတောကောင်းမှစ၍အကောက်ဝန်ထောက်တိုင်အောင်အမြဲနေထိုင်လျက်ရှိသည်ဖြစ်ရာကျွန်တော်၏မိတ်ဆွေဖြစ်သောတောဟုကိုသိမ့်ပေသည်ကျွန်တော်အား၎င်းတို့၏ရွာသို့လာရောက်လဲပတ်ရန်စာတန်တန်ရေးသားဖိတ်ကြားရာတွင်ကျွန်တော်မှာဒေသန္တရဘုသူတ္တကိုစီးပူရန်အစမပြတ်လူလားသူတယောက်ဖြစ်သည့်တိုင်အောင်လွန်ခဲ့သောစောင်းရာသီဥတုအတွင်းကထိုရွာသို့တွားရောက်လဲပက်ခဲ့ပူလေသည်ကျွန်တော်မှာတနတ်ပြချင်းတည်းဟုသောပျော်ပါးခြင်းမျိုးကိုငယ်ဝယ်စဉ်ကတန်ငယ်လေးလာခဲ့ပူတော်လဲကြီးပြင်းလာသောအခါတွင်ဘာသာတရားနှင့်စန့်ကျင်ဘက်ဖြစ်သည့်အပြင်လူတို့အားနှောက်ယှက်ခြင်းမပြုဘဲတဘာဝအလျောက်တောထဲ၌ပျော်ရွှင်လွတ်လပ်စွာနေထိုင်ရှာကြသောသတ္တဝါတို့၏အသက်ကိုတတ်ဖြတ်ခြင်းအပြင်ပျော်ပါနိုင်ခြင်းတည်းဟုသောဤစနစ်သည်ကောင်းသောဤစနစ်တစ်ခုမဟုတ်ကြောင်းကိုစဉ်းစားမိသည်နှင့်လွန်ခဲ့သောနှစ်ပေါင်း20အတွင်း၌အခါခွင့်တင့်စေကမူတနတ်ဖြင့်ပျော်ပါခြင်းကိုအလင်းပင်ရှောင်ကျဉ်ခဲ့ပူလီသည်တို့ရတွင်လူတို့၏အသက်ကိုရန်ရှာတတ်သောကြာအဆရှိသည့်တိရစ္ဆာန်တို့ကိုပြစ်ခတ်ခြင်းနိုင်မူကိုယ်တိုင်တနတ်ကံ၍မပြစ်ခတ်စေကမူလက်ကောင်းသောမိတ်ဆွေတယောက်ကြားဆောင်သွားသည့်အခါတွင်မလိုက်ပါဘဲမနေနိုင်အောင်ဖြစ်ခဲ့ပူလီသည်ကျွန်တော်သည်မြားတော်ရွာသို့ရောက်ပြီးသည့်နောက်မိတ်ဆွေတောအုပ်နှင့်အတူနေလဲလိုက်ခဲ့ရာရွှေလေကြောင်ဤလေဝဲဘက်ကမ်း၌ရှိသောလေဘူရွာသို့စားရောက်ရာတွင်ရွာသူရွာသားများသည်ကျွန်တော်၏မိတ်ဆွေတောအုပ်ကိုသိမ့်ဖေအားဝမ်းမြောက်ဝမ်းသာကြိုဆိုကြ၏အခန့်သက်လိုက်တာတောကြီးရဲ့ကျွန်တော်တို့မျောလဲနေစဲမှာပဲရောက်လာတက်ပြီတဲ့ဆရာကြီးရဲ့ဆရာကြီးလာတာနောက်ကျလိုက်တာဆရာကြီးရဲ့စသဖြင့်နှုတ်ဆက်ပြောကြားကြလေသည်၎င်းနယ်၌တက်ကုံတဲ့များမှစ၍ရွာသူရွာသားများသည်ကျွန်တော်၏မိတ်ဆွေအားဆရာကြီးဟု၍ခေါ်ကြသည်ဖြစ်ရာကိုသိမ့်ဖေမှာလွန်တရာလက်ကောင်းသည်ကတကြောင်ကြားဆောင်ရ၌စိတ်ရှည်ပင်ပန်းခံခြင်းတတ္တိကောင်းခြင်းစသည့်ဂုံချင်းရာတို့နှင့်ပြည့်စုံသည်ကတကြောင်ကြောင့်ရွာသူရွာသားများသည်ကြားဆိုးသည့်အခါတိုင်းဦးသိမ့်ဖေအားတွားရောက်ခေါ်ငင်ကြသည်ဖြစ်၍မိမိတို့နှင့်ဆိုင်သောအလုံး၌လည်းလွတ်လပ်ခြင်းမရှိဘဲစိတ်ရောမှန်ပါကုညီတတ်ကြလေသည်တော်လျှောက်သည့်အခါများ၌လည်းအခြားသောအရာရှိတို့မှရသည်များသောတားကောင်တို့မှအကောင်းဆုံးသောအပိုင်းများကိုကို့အတွက်ခွဲယူ၍သစ်စွန်ကတော်လျှောက်ရသောရွာသူရွာသားတို့ကိုမူအယိုးရင်းမြလောက်သာပေးဝေတတ်ကြသည်ဖြစ်ရာကိုသိမ့်ဖေမှမူမိမိအတွက်အနေငယ်များသောအသားကိုသာယူ၍ကြံသည်များကိုရွာသူရွာသားများကျေနပ်လောက်အောင်ခွဲဝေပေးကမ်းလေရှိကရွာသူရွာသားများသည်ကိုသိမ့်ဖေအတွက်ဆိုလျင်တောအလုံးနဲ့ပတ်သက်၍ဘယ်အရာမဆိုလောက်ကင်ပေးရန်အစဉ်သင့်ရှိကြသည်ကျွန်တော်တို့စားရလာတော့အခါ၌ရွာသားများကထိုနေ့ညနေ၌အထူးဝမ်းမြောက်စွာကြိုဆိုကြခြင်းဖြစ်၍အကြောင်းမှာလွန်ခဲ့သောညကလေဘူရွာနှင့်အင်းကြီးရွာ၏စက်ကြားတွင်နွားတကောင်ကိုကြားကြိုက်ထားသောကြောင့်ဖြစ်လေသည်ကိုသိမ့်ဖေသည်တို့ရွာသို့မရောက်သည်မှာအတန်ကြာပြီဖြစ်ရာထိုတောတွင်၌ကြားတကောင်သည်အလွန်ထလျက်ရှိနေသည်လူသုံးယောက်နှင့်နွားနှစ်ကောင်ကို၅ရက်အတွင်းကိုက်တက်ခဲ့၍ရွာသူရွာသားတို့မှတရွာနှင့်တရွာကိုမကူးဝွန်ပဲရှိနေလေသည်၎င်းကြား၌ထူးခြားသောအချက်တစ်ခုမှာရှစ်တောင်ခန့်မြအလျားရှိလျက်အခြားသောကြားများကဲ့သို့အဝါနှင့်အနစ်ကြားလျက်ရှိုံမြမကနဘေးတစ်ဖက်တစ်ချက်၌အဝါပေါ်တွင်မင်းရည်ဖြင့်ပပြန်းထားသည့်ပမာအနက်ကွက်ကြီးတစ်ခုရှိနေလေသည်အခြားထူးခြားသောအချက်တစ်ခုသည်ကလူများကိုကိုက်တက်ပြီးသည့်နောက်သေသောသူများကမိမိတို့မှာစီးတော်ကြကိုက်တက်၍တေရာเจ้าနှင့်အိမ်မက်ပေးသည်ဟုပြောကြသည့်အချက်ပင်ဖြစ်သည်ကျွန်တော်၏မိတ်ဆွေမှာခရစ်ယာန်ဘာသာကိုကိုးကွယ်သူတစ်ယောက်ဖြစ်သည့်အပြင်ငါကိုသဘောအားဖြင့်စွန်စားခြင်းကိုဝါသနာပါသူတစ်ယောက်ဖြစ်လျာကစီးတော်ကြသောဘာကြသောနားမလဲဘူးလာဒီနေ့ညလာရင်တော့တေအောင်တက်ပြင်မယ်လင်ထိုးကြဟုရွာသားများအားအမိန့်ပေးလိုက်လေသည်ရွာသားများသည်တခါဖြင့်စီးတော်ကြ၏ရန်အေးချီတော်မည်ဟုသဘောပိုက်ခါ
Nuwate shito niya tu, li miyan swa, twayao cha bi lin. Tento to niya shi tibbe mo duin, lin sen tobi nao. Jino ru tan, bian la chao, cha ti ya di. Jino ma, atetren po biya ke di e tai, bian di e piuta to, cha saan chin alo so lin, marai pe mani na ao, shi tu diyao piuto chao. Miya swa, tai ton chin, makha me. Lagando ne etu, ni wun yi diyo chin duin, lin sen shi ya tu, lai pa twa li di. จ้าสามีตุ้มยามาจันโอโตอุตินพีโตกองเดียวเนี่ยยวดาเดียวพิลียาจันโอรุดีมองดีเนี่ยจะไปเนี่ยเล่นเส้นบอดูเตจ้าพีพิลีดีทุนยานายจันโอรุดีแต่ยามไปแล้วไอเสชิมิชิเป้สังจ้าโดเลจ้ามาบอลาเช่เนเน่เล่นดีเนี่ยจะไปเนี่ยจันโอรุดีเสียเปียสวาพิลินเส้นบอมาเส้นลาจ้ายาจันโอเนี่ยอุตินพีดีชีโซมาเส้นจ้าวีแต่นั้นมีอะไร เล่นบอมาเล่นอยู่มีเสียเสียด้วยอันนี้บ้านไอ้ชิดก็ไกลด้วยมาชั่วๆชั่วๆอาจารย์จะอยากไปหนาวอารมณ์จีมาลาดอจ้าจีดีกันดีเยอะดีพอทุลายงูพิ้งชีท้าดอหน้าดีกันกูเลี้ยงมาเข้ากาสวยสังพีมาเดี๋ยวเดี๋ยวเนี่ยสวยเลยชิวปีตัวลีดีทุกเดือนปีจีมาไม่ใช่เพลียพี่อาทิตย์เป็นลุงเดียเล่นมีลาลียากา จันโอรุมาเล่นเสียบมาตั้งแต่เมื่อกูเล่นอยู่ปีจ้าบาดอเลยเปียผู้ยามเป็นแต่ดีไม่ยากไหนเดาเพี้ยจ้าปีเลยจังดองเฮลี่จีนีมีจ้าดีจันโอรุสังนี่จ้าตัวขานายแต่นั่นนี่แหละปลาลายแต่ละมาจันโอรุเอชาแต่ละมาอุตินพีจ้าพี่ดีเส้นเส้นมาจันโอรุเล่นอะไรสุดตั้งแต่ดีเชื่อสาวเล่นสามยาตาพี่กูตินพีกูตาเลยอากูจ้าจินพี่ดีจ้าจีดีนั่นแหละมาขมยาตัวโตโชจูจีกู อาชีพเขมยาทบทายวีสังสวยกาจังเงินพี่พี่น้าวัดดีกังโอชีเล่ทบพี่เลียจันโอรุมาทูจ้าจีดีเนบีนัยอันนี้กูจีปาดีพี่ดีกูมีลายยาวีแล้วกังโอปิโอจ้าโตซีโรจ้าพี่จังโอตียาอยู่มีอัตบาอีดูมีอัตบาแต่ไหนเอาชินียจ้าดีจันโอรุจันโอรุดีตรียาลาจ้าวีจันโอเนกูเต็มปีโรดีเป้อันเรียกูกายุมมูจ้าเป้ แต่นัดเลสีกันเลยจ้าจีน่าตัวอาจารย์กูน่าท้องกาเจริญไล่เบี้ยจ้าดีตัวกองเนี่ยยอดารู้เลยจันโอรุอีน้ำมาเบี้ยไล่ลาจ้าลียาไม่ว่าขมยาเบี้ยมีจ้าตัวขาดเลยหน้าดีกูจ้าสวยเบี้ยลาตัวอาจารย์ดีเยอะดีเยอะเสียตัวเลยดีตัวข้าตัวกองอ่ะจ้าจีดีจันโอรุไล่ลาตัวจังกูตีเด็ดเพี้ยตีกองกูช้ากาจันโอรุกูสั่งเรียนสีจังเนี่ยตีเบี้ยเด็ดเพี้ย จันโอรุดีเชื่อกันเถอะอภิเอลวามลายดอเป้แต่ที่วันนี้เนี่ยอายเลี้ยมีนาโก้สั่งจีก้าพี่พี่ด่าเลยไล่จ้าอย่าดีแต่งกันตัวมีตัวข้าการรอจีจันโอรุอีเลนัยชิดอโก้แล้วดูดีหน้าดีกังโก้ดูจ้าเด็ดเพี้ยจันโอรุดีอยากแต่งอ่ะอายเก่งกูจีชูจ้าอย่าจ้าจีโก้เลยมีเต่าร้องลงมาเสียงยิ่งสว่าชินีจ้าเลยดีอาจารย์จ้าเล่าตัวกูเต็มไปดี หน้าเด็กของชี้อาตุเชิงกันอยู่ชี้อาเกาหลีชี้เลยดีทุนน้ำมาจันโอดีหน้าเด็กของบ่ตุเจ้าก้าปั้นจันนายชี้ดอแก่เป็นยาอีชี้นี่กูจีชูเลียกูเดินไปมามูแก่เป็นยาอีจันโตเว้นตัวดอจ้าชี้อากูจุดเด็ดเพี้ยแก่สัตว์ตัวก้าแก่เป็นยาอีจันโตชาวเมียงจีชูเลียชี้นี่เลยดีตัวก้าเนี่ยยอดทำยามามูหน้าเด็กของนี่ตัวยาอ๋อมาลาจ้าเป้กูเลยตัวเว้นลาดอแล้วสามมาเย็ดจังก้า จีนีจ้าเลยดีทุกคนนั้นวงเงินจ้าอินดันยี่จ้าบีนเอาจ้าจีดีใครโน้ตมาอยู่ที่ทัวร์ลายวีตัวกังโก้คงอุลียาตัวกังมาเพื่อเล่นเลี้ยงดูเดียวเพื่อดีเนอันนี้นายชิดอัตเป็งโก้กวยกาเต็งชาวไลดีจันโอมามูมาจวนจันดูรีทงสันใจอายุสี่เลี้ยงจังจังเฮียนิมิยากูเต็งปีกามูอาเชียดีเนตเปียเนเต็งเนตนั่นเนตเช่เปียไลดีตัวบาดอเล่ มีมีลูกที่ไม่มีส่วนดีกับเจ้าอันนี้เดี๋ยวพี่อาเชงก็จะจ้างเจ้าจ้าจีโก้ที่ไม่ให้ไม่ใช่พี่เลียจ้าจีดีแต่เป็นกวยเลียชิดอตัวกังโก้สมจีวีเงยดมีอาบ่าวโอเฮคาพี่เลียชิดอยอดาสิดอตัวหงเดคงพี่พี่เลียข้ามาใกล้ชีวีพี่เลียดีก็ต้องพี่ดีเลยจุดยาตั้งแต่เช้าก็พี่เลียทุกเช้ามาเลยปัตมาเช็คเกิดดูเป็นส่งให้ไม่ใช่จี จะพัฒนาไปตัวต่อยอดาดีจะโดนลงสูญเงินตัวดีแต่เอา
ညင်ညူအော်ဟဲလေရဲ့ကန့်လန့်ပါသွားရှာလျာကျွန်တော်သည်မျက်စိ၌မြင်ရသောထိုအချင်းရာကို၎င်းနား၌ကြားရသောထိုအသံကို၎င်းမေးနိုင်တော့မည်မဟုတ်ချေကိုသိမ့်ဖြစ်သည်မိမိအသနက်ကိုရမ်းထောင်ထိုးပြီးနောက်ကျွန်တော်တို့သည်ကြားကြီးနောက်သို့ပြေးလိုက်သွားကြလေသည်အကယ်၍ကြားကြီးကိုနောက်မှနေ၍ပြစ်ခဲ့သော၎င်း၏ပါဇက်၌ကိုက်ချီထားသောရွာသားကိုတိမှန်မည်စိုးရိမ်သဖြင့်မပြေဝန်သေးပဲချက်ကောင်းကိုရှာကာလိုက်ချကြသည်အကယ်၍ကြားကြီးသည်ကျွန်တော်တို့အလာသို့နဘေးတိုက်လှည့်ခဲ့ပါမူကျွန်တော်တို့သည်ပြစ်နိုင်ဖို့အခွင့်ရှိသည်ယခုမူကားကျွန်တော်တို့ကကြားကြီးနောက်တဲ့ထဲမှလိုက်ရခြင်းဖြစ်သောကြောင့်ပြည့်ရန်အချက်မပေါ်ဘဲရှိနေခဲ့လေသည်ကျွန်တော်တို့သည်ထိုကဲ့သို့အချက်ပေါ်အောင်ဆောင်ရင်နောက်မှသုံးနာရီတိတိကျအောင်လိုက်သွားကြရာနောက်ဆုံး၌ရွာသား၏အော်တန်များသည်တဖြည်းဖြည်းရက်ဆဲသွား၍ကြားကြီးမှလည်းမျက်ခြေပြတ်သွားခဲ့လေသည်သို့ပါတော့လဲကျွန်တော်တို့သည်စိတ်အားမလျှော့ဘဲ၎င်းတို့၏နောက်မှတကောက်ကောက်လိုက်သွားကြ၍ဦးကောင်းတချံစားထားပြီးသောရွာသား၏အလောင်းကိုတွေ့ကြရသည်ကိုသိန်းဖေပါမူခြေဆုံးမှလိုက်သူဖြစ်သောကြောင့်ကြားကြီးသည်ရွာသား၏ဦးကောင်းကိုစားလျက်ရှိသည်ကိုပင်မြင်လိုက်ရတော့လဲအလွန်မောဟိုက်လျက်ရှိသောကြောင့်လက်မဖြောင့်နိုင်အောင်ရှိလျာကအဝေးမှပြည့်ရသောတနတ်တစ်ချက်သည်မစွန်ပဲချော်၍သွားလေသည်ကြားကြီးသည်ထိုကဲ့သို့တနတ်တစ်ချက်ပြစ်ခံရပြီးနောက်လူသေးကောင်ကိုစွန့်လွတ်၍နဘေး၌ရှိသောကိုင်းတော်ထဲသို့ဝင်သွားလျာကျွန်တော်တို့သည်နှစ်နာရီခန့်မြောက်ဆက်လက်လိုက်လံရှာဖွေပါတော့လဲမတွေ့တော့သဖြင့်လက်လျှော့ခဲ့ကြရသည်၎င်းနောက်ကျွန်တော်တို့သည်ရွာသား၏အလောင်းရှိရာသို့ပြန်လာကြ၍ရွာသို့အကြောင်းကြားကြရာသူတို့မှာဆွေမျိုးညာတိမရှိတကောင်ကျွက်တက်တက်ဖြစ်သောကြောင့်ဖုတ်ကြီးတကြုံမြစ်သူမရှိလေရာကကျွန်တော်တို့သည်ထိုအလောင်းဤတွင်တညာလုံးစောင့်ရန်ဆုံးဖြတ်လိုက်သည်အခြားရွာသားများကိုခေါ်ပြီးနောက်လင်းစင်စားလို့စီပြီးလေကျွန်တော်တုတ်ဦးသိမ့်ပေနဲ့တောကောင်းတို့သုံးယောက်သည်ကြားဆောင်ရန်စီစဉ်ကြသည်လူသေးလောင်းကိုတနခါလိမ့်ကြံ၍ဦးကောင်း၌ပန်းပန်ပြီးမှငုတ်တုတ်ထိုင်လေးဖြစ်အောင်တိုင်ဆိုင်ခါချီနောင်ထားပြီလေကျွန်တော်တို့သည်အနည်းရှိတပ်ပင်ပေါ်၌ဆောက်လုပ်ထားသောလင်းစင်ပေါ်သို့ငါးနာရီထိုးသည့်နှင့်တပြိုင်နက်တက်ကြလေသည်ဒရိစံသေးကောင်ကိုအစာပြုတ်လို့၍ထောင်ရခြင်းနှင့်လူသေးကောင်နှင့်ထောင်ရခြင်းသည်များစွာခြားနားခြင်းရှိပေသည်ထိုအလုံးမျိုး၌မကြာခဏလုံနေကြဖြစ်သောကျွန်တော်၏မိတ်ဆွေကိုသိမ့်ဖေ၌များစွာခြားနားခြင်းရှိသည်ကိုမတွေ့ရတော့လေကျွန်တော်၏စိတ်၌ကကြီးမားစွာသောခြားနာခြင်းရှိပေသည်။နေအောင်ရှိသေးသည့်အချိန်၌ကတော်လုံးဖွယ်ရများစွာမရှိသေးချေ။တို့ရတွင်နေဝင်ပြီးသည့်နောက်တောရှင်များသည်ဤပင်ထိုပင်တို့မှတကုတ်ကုတ်မြည်အောင်ချသောအတန်တို့ကိုကြားရသည်။ငှက်တို့သည်အိတ်တန်းတက်ခါနီး၌စူညံစွာနေရလူနေကြသောအတန်များသည်၎င်းရွာစီမှခွေးဟောင်တန်၊နွားလားဥတ္တဖတွမီတန်တို့သည်၎င်းရက်ဆဲသွားသည့်နောက်တော်လုံးသည်စိတ်ငြိမ်လျက်ရှိလျာကအသင်နှလုံးတွန်လို့ဖွယ်ရာကောင်းလာပြီသည်တို့ရတွင်ဤဒီကတွန်လို့ဖွယ်ရာကြီးမဟုတ်သေးချေလာပြေကျော်၃ရက်လာမင်းသည်တပ်ပင်ဤထိတ်သို့ကျော်လွန်ပြီးနောက်လာရောက်သည်တနခါလင်းကြံ၍ပန်းပန်ကငုတ်တုတ်ထိုင်လျက်ဖြစ်အောင်မတော်တရော်ပြုတ်ပြင်ထားသောလူသည်အလောင်းပေါ်သို့ကြားရောက်သည်ကိုတွေ့မြင်ရသောအခါ၌ကအလွန်လွန်စိတ်ငြိမ်လှစွာသောတောအုပ်ကြီးအတွင်၌မိများလောက်ကြောင်းမဲ့ဖွယ်ရာကောင်းသည်ကိုကိုယ်တိုင်ကြုံတွေ့ရဘူးမှတည်နိုင်မည်ဖြစ်သည်။နေဝင်စားအချိန်ကစိတ်ငြိမ်ခြင်းသည်၎င်းတိုင်သောအခါ၌စိတ်ငြိမ်ခြင်းနှင့်နှိုင်းစသောစုညံသည်ဟူ၍ပင်ထင်ရသေးသည်။၎င်းအချိန်၌ကကြီးစွာသောစိတ်ငြိမ်ခြင်းသည်ပောင်းခြင်းအရက်အားလုံးကိုငုံထားပြီးတကယ်သို့ရှိနေလျက်ချင်းကဲ့သဖြင့်ကုတ်ချက်သောအခါ၌တပြည့်ပြည့်ဖြစ်သောအတန်သည်၎င်းတရွေးမျိုးသဖြင့်ဝဲခနဲမြည်သောအတန်သည်၎င်းကြောက်ခမန်းလန်ခမန်းပင်မြည်ဟိလျက်ရှိသည်ကျွန်တော်တို့သုံးဦးသားလဲချင်းကြိုက်ချင်းအရိယာပုတ်ပြောင်းလဲခွင့်မရသဖြင့်ညောင်းညာချင်းတည်ဟုသောဒုက္ခများကိုသိခံခါဖြင့်၎င်းတိုင်အောင်စောင့်နေကြပါတော့လဲတစုံတရာမျှထူးထူးခြားခြားမတွေ့ကြုံရချေ၎င်းကြော်သည်နှင့်တပြိုင်နက်ကျွန်တော်ဤဒူးကိုကိုသိန်းဖေကလက်နှင့်တိုးလိုက်သဖြင့်ကျွန်တော်လဲရှေ့ကထက်ခရူးဆိုက်၍ကြီးမိရာတွင်လရောင်မရောက်နိုင်သောမောင်ရည်များအတွင်၌ရရရရနဲ့ထွားကာသွားနေသောဒရိစံတကောင်ကိုတွေ့မြင်ကြသည်ဒရိစံမှာလူသေးကောင်နဲ့ပေ20ခန်းမြဝေး၍ကျွန်တော်တို့နဲ့မူပေ40ခန်းမြဝေးသည်ကြားသည်၎င်း၏အစာဖြစ်သောလူသေးကောင်ရှိရာသို့
ရုတ်တရက်မဝင်သေးပဲမောင်ရဲတစ်ခုမှတစ်ခုတို့ကူကမတင်ကာသည့်အနေမျိုးနဲ့တရွှေရွှေအနက်ခံလျက်ရှိသည်ဦးသိမ့်ပေကကျွန်တော်အား၎င်းကိုယ်တိုင်မပြတ်သေးသမျှကာလပတ်လုံးမပြတ်ဖဲ၎င်းပြစ်ပြီးကမှဆင့်ရွေပြည့်ရန်မှားထားသဖြင့်ကျွန်တော်သည်သူ၏အရေးကဲကိုသာလျှင်ကြည်နေလေသည်ကြားသည်မောင်ရဲတစ်ခုမှတစ်ခုတို့ကူးသွားသောအခါ၌လာရောက်တဲ့တွင်ကြာရှည်စွာပေါ်ထွက်၍မနေစေရန်လှင်မြန်စွာခုန်ကူသည်ဖြစ်ရာမောင်ရင်အောက်သို့ရောက်သောအခါ၌ကတဖြည်းဖြည်းထွား၍ထွား၍သွားလေသည်တခုသောမောင်ရင်အောက်သို့ရောက်သောအကာလကြာသည်လူသေးကောင်ရှိရာသို့တွား၍သွားရမှဥကောင်းကိုမော်၍ကြီးလိုက်ရာမျိုးလုံးကြီးနှလုံးသည်ဝင်းကနေတောက်လာလေသည်အမှန်ကိုပြောရမည်ဆိုသောကျွန်တော်မှမူနေဝင်သည့်အချိန်မှစ၍ကြာကိုဂရုစိုက်သည့်ထက်လူသေးကောင်ကိုတာ၍ဂရုစိုက်လျက်ရှိရာကြာသည်လူသေးကောင်ရှိရာသို့တွေး၍တွားသွားလျက်ရှိသည်ကျွန်တော်မှာကြာရော့လူပါနှစ်ခုလုံးကြည့်ရှုလျက်ရှိသည်ကိုသိမ့်ဖေမှမူလူသေးကိုမကြည့်ကြာကိုသာကြည့်နေသောကြောင့်ကျွန်တော်မြင်နေရသောအချင်းအရာကိုမတွေ့မြင်ပဲရှိနေသည်ကျွန်တော်တွေ့မြင်ရသောအချင်းအရာမှာကကြာသည်လူသေးကောင်နှင့်ငါးဖေခန့်မြအတွင်းသို့ရောက်သည်နှင့်တပြိုင်နက်လူသေးကောင်သည်လက်တစ်ဖက်ကိုမြှောက်လျက်ကျွန်တော်တို့ရှိရသူလညို့ညွန်ကပြလျာကြာသည်ဥကောင်းထောင်ကကျွန်တော်တို့ကိုမောကြည့်သည်ကျွန်တော်မှာတန်းလုံးတွင်မျှမကတကလုံးဆက်ဆက်ခေါအောင်တုံလျက်မိတ်ဆွေဦးသိမ့်ဖေအားကြည်စမ်းပြုကြည်စမ်းဟုအတန်ထွက်အောင်ပြောမိရာကြာသည်လူတန်ကြသဖြင့်ခုံတော့မီအပြုတွင်ဒိန်ကနေတနတ်တန်ကြပြီးနောက်ကြာသည်မြေတော်အောင်ဟိလျက်ဂျွန်းပြန်၍ခုံသွားလေသည်ကျွန်တော်မှမူလူသေးကောင်ဤထူးခြားသောအမူအရာကိုအံ့ဩကြီးစွာနှင့်ကြည်နေမိသည်ဖြစ်သောကြောင့်ကိုသိမ့်ဖေမှာမှားထားသည့်အတိုင်းတနက်တစ်ချက်ဆင့်ဖို့ရန်တတိမရနိုင်ချေထို့နောက်တတော်လုံးတိတ်ဆိတ်၍သွားသည်ဖြင့်ကျွန်တော်တို့သည်ကြားသေးပြီဟုအထင်နှင့်တက်ပင်ပေါ်မှဆင်းတော်မီပြင်ဆင်ကြသည်တွင်လျှို့ဝှက်စွာရှောင်နေသောရှေတံကိုကြားရသည်ဖြင့်ရက်တံကရှိနေကြသည်ဒီအခါကျွန်တော်တို့သည်အတန်ကြာရအရက်သို့မျိုးလုံးများကိုပေါ်လျက်အားဆိုင်ကကြည့်ကြရာလာမင်းကိုရုတ်တရက်တင်ပုတ်များဖုံးအိုး၍သွားသည်ဖြစ်သောကြောင့်တတော်လုံးမိုက်လျက်ကြံရစ်လေသည်ကောင်းကင်သို့မောကြည့်လိုက်သောအခါတိမ်ထိုက်သည်တခုတည်းမဟုတ်စနေထောင်းမှတက်လာသောမိုးပြင်းကြီးဖြစ်ကြောင်းတွေ့မြင်ရလျာဒုညအတွက်လာထွက်ဖို့ရန်မျောလင့်ပွဲမရှိကြောင်းသိရှိရသည်ထိုအချိန်မှစ၍မိုးတောက်သည့်တိုင်အောင်လျှို့ဝှက်စွာနင်းသွားသောခြေတံများနှင့်တီတိုဟိမ့်ဟောက်သောအတန်များကိုမယမနာကြားကြရလေရာကျွန်တော်တို့မှာလင်းပေါ်မှမစင်းဝင်ပဲတညာလုံးငုတ်တုတ်ဆောင်ကနေကြရသည်နနက်လင်းသည်နှင့်တပြိုင်နက်ကျွန်တော်တို့သည်အံ့ဩဖွယ်ရသောအချင်းရာကိုတွေ့မြင်ကြရသည်၎င်းသည်ကလူသေး၏အလောင်းဤသို့ဦးသိမ့်ဖေပြစ်လိုက်သောနေရာ၌ကြားရကောင်သည်စင်းစင်းကြီးသေးလျက်ရှိရာ၎င်းကြားမှာနဘေး၌အကွက်ကြီးမပါသည်ဖြင့်ကျွန်တော်တို့မျှော်လင့်နေသောကြားမဟုတ်ကြောင်းသိရှိရသည်အမှန်စင်စစ်မှာကျွန်တော်တို့ဒီပထမကြားကိုပြစ်ပြီးသည့်နောက်မှနဘေး၌အကွက်ပါသောစီတော်ကြားရောက်လာ၍ထိုကြားသည်လင်းစင်ဤပတ်ဝန်းကျင်၌လျှို့ဝှက်စွာရှောင်နေလျက်ကျွန်တော်တို့ဆင်းလာမည်ကိုချောင်းမြောင်းနေခဲ့ပြီးလျက်နည်းနည်းလင်းသောအခါမှလက်လျှော့၍တောတွင်သို့ဝင်သွားဟန်လက္ခဏာရှိသည်၎င်းစီတော်ကြားသည်ကျွန်တော်တို့ရှောင်နေသည့်အကြောင်းကိုရေးမိသဖြင့်ပုတ်ဆွေးသောလူသေးကောင်ဤအလောင်းထက်လက်ဆက်တော့ကျွန်တော်တို့ဤအသားကိုစအံ့ဟူသောကြံစီဖြင့်ဒီကောင်ကိုမစားဘဲခြံထားခဲ့ဟန်လက္ခဏာရှိပေသည်ကျွန်တော်တို့သည်လင်းစင်ပေါ်မှမဆင်းမီမျက်စိတစုံ၌တေးချစွာမျော်လင့်ကြည်ကြ၍ကြားအဆနာကိုမမြင်ရသဖြင့်စိတ်ချလာသောအခါမှဆင်းကြပြီးလင်လူသေးကိုမြှုပ်ပြီးနောက်ရွာသို့ပြန်ကြလေသည်ထိုနေ့တနေ့လုံးအေးရွားအောင်အေးကြပြီးနောက်ညနေခင်းအချိန်တွင်ကျွန်တော်တို့သည်လင်းစင်ပေါ်သို့ပြန်လာကြရာဦးသိမ့်ဖေကျမ်းမှာဤမြောက်ရဲရင်တော်ကြသည်လူသေးကောင်ပင်မရှိတော်လဲလူရှင်ကိုစားမည်အကြံနှင့်ပြန်လာလိမ့်မည်ဟုမျှော်လင့်ချက်ရှိသောကြောင့်ဖြစ်သည်ကျွန်တော်မှာတစေကြောက်လင့်နှင့်ဦးသိမ့်ဖေကိုအားကိုးလျက်တညပတ်လုံးစောင့်နေပါတော်လဲကြားကြီးပေါ်မလာသဖြင့်နည်းနည်းလင်းသောအခါတွင်ရွာသို့ပြန်လာခဲ့ကြသည်ကျွန်တော်တို့မှာနှညတန်တိုင်းအိပ်ပြစ်ကြပြီးဖြစ်သောကြောင့်တတရညာ၌ကြားမဆောင်ပဲအေးကြီးဘွားအောင်အေးကြသည်နောက်တနေ့နနေ့၌ဦးသိမ့်ဖေမှာငှပြယောဂအခန်းရှိသူဖြစ်၍အနေငယ်ဖျားလျာကစတုဒ္ဒညာ၌လည်းကြားဆောင်ရန်မတော်နိုင်ပဲရှိသည်
နောက်တနေ့နည်းနည်းမောလင်းသောအခါဦးသိမ့်ဖေမှာအဖျားပြောက်သွားပြီဖြစ်ရာရွာနှင့်မနီမဝေးရှိလေတော့အနီး၌ကိုင်းတော်လေးအတွင်းတွင်ဂျီဆက်အဆရှိသောတောကောင်များပေါ်အောင်တက်သည်ဖြစ်၍တောချောက်ရန်စီစဉ်ကြသည်တောချောက်ချင်းဆိုသည်မှာ30ကျော်40ခန့်မြောက်သောရွာသားများသည်တောကောင်များပုံးတက်သောကိုင်းတော်ကိုတစ်ဖက်မှခြောက်လာကြ၍တနတ်နှင့်စောင့်နေသောလူများကကိုင်းတော်တစ်ဖက်မှတောကောင်များပြေး၍အလာတွင်ပြက်ခတ်ကြခြင်းဖြစ်သည်ထိုလူမျိုးသည်ကတနတ်ပြစ်သောသူအတွေ့လွန်တရာလွယ်ကူလှ၍တောချောက်သောလူများအတွေ့မှမူဘေးအန္တရာယ်များလာသောအလုပ်မျိုးဖြစ်လျာဥရောပတိုက်သားအရာရှိတို့သည်ထူထူသောပြက်ခတ်နည်းကိုလွန်တရာနှက်သက်ကြသည်အကြောင်းမူကားတနတ်သမားသည်တော၏အဆုံ၌တနတ်ကိုကင်ကာကလထိုင်တွင်ထိုင်လျက်စောင့်နေ၍တောချောက်သောရွာသူရွာသားများသည်ကြားကိုနင်းမြင့်မြည်မသိဝတ်ပုံကိုနင်းမြင့်မြည်မသိကိုင်းတော်တဲ့သို့အတင်းဝင်၍အော်ဟက်ကာခြောက်ထုတ်သောအခါကိုင်းတွင်၌အိပ်ပျော်ကရှိနေသောတောကောင်များသည်ရုတ်တရက်လန်တို့၍ပြင်းမိပြေးရာလူဝိယာသို့တိုးဝင်ရှာကြသည်ရန်ဖန်ရန်ခါအထင်မှားသဖြင့်တားကောင်ကိုမပြစ်မိဘဲတော၆တော့ရွာသားများကိုပြင်းမိသဖြင့်အသက်ဆုံးရှုံးရပေါင်းများလဲညလာချီပြီတို့ပါတော့လဲရွာသားတို့သည်အမဲသားတပိတ်တာခန့်ကိုမျော်လင့်ရန်ရှိသောကြောင့်၎င်းအထက်ဆိုးရအရာရှိစင့်ကော်ခြင်းဖြစ်သောကြောင့်၎င်းတော၆သည့်အခါတိုင်းကုညီကြမိတာလည်းဖြစ်သည်ကျွန်တော်၏မိတ်ဆွေကိုသိန်းဖေမှမူအရာရှိတယောက်မဟုတ်သဖြင့်စင့်ခေါ်ရန်အာဏာပင်မရှိတော့လဲဤလူနှင့်လိုက်ရလျင်မလွယ်တမ်းရမည်ဟုစိတ်ချယုံကြည်ကြသည်ကတကြောင်သူအတွက်မြူပဲရွာသားများအားရရောစွာခွဲ၍ပေးတတ်သည်ကတကြောင်ကြောင့်တရွာလုံးလိုပင်တောချောက်ရန်လိုက်ကြလေသည်ကျွန်တော်မှမူကြာအစရှိသောဘေးအန္တရာယ်ပြုတတ်သည့်တိရစ္ဆာန်မျိုးမှတပါတားကောင်ကိုပြစ်ခတ်လိုသောစိတ်ဆန္ဒမရှိသည်နှင့်တနတ်ကိုတောကောင်၏လက်ထက်သို့အပြေးလျင်တောချောက်နေသောနေရာသို့ရောက်ကာလတနတ်ဘေးရန်မှ၎င်းတောကောင်၏ဘေးရန်မှ၎င်းလွတ်စေရန်တပ်ပင်တပင်ပေါ်မှတက်၍ကြည့်နေလေသည်တားကောင်များအောင်းတက်သောကိုင်းတော်လေးထဲမှာအလျားပေ900အနံပေ20ခန်းမြရှိလျာ40ခန်းမြသောရွာသားတို့သည်တောကောင်ဤတစ်ဖက်သို့တွားကြ၍တယောက်နှင့်တယောက်ဆယ်ပေခန့်ခွာလျက်ဒုံများနှင့်ကိုင်းပင်များကိုရိုက်နှက်ရန်ဟူဟူဝေးဟေးနှင့်တပြိုင်တည်းအော်ဟစ်ခါ6လျက်တောအတွင်းသို့ဝင်သွားကြသည်တောကောင်နဲ့ကျွန်တော်တို့မိတ်ဆွေတောအုပ်တို့မှမူတယောက်နဲ့တယောက်ပေ30ကွာချလျက်တနတ်ကိုစီနဲ့ကိုင်းတော်တစ်ဖက်မှစောင့်နေကြသည်ဖြစ်ရာကျွန်တော်မှမူ၎င်းတို့နှစ်ယောက်ကြားရှိတက်ပင်တပင်ထက်မှနေ၍ထွက်လာသောတိရစ္ဆာန်များကိုအချက်ပေးညွှန်ပြရသည်တောချောက်သမားများသည်ကိုင်းတော်ဤအခြားဘက်မှစုယုံပြီးနောက်လူစုခွဲ၍ခြောက်လာကြရာဝူဟူဟေဟေအဆရှိသောအတန်တို့သည်တတော်လုံးစူညံသွားလေသည်ထိုကိုင်းတော်အတွင်း၌အိပ်ပျော်နေကြသောတိရစ္ဆာန်များအနေအိပ်ဆက်ဆုံးသောတားကောင်များသည်ပထမဦးစွာနိုးလာကြ၍တောအုပ်နှင့်တောကောင်းတို့ဤတနတ်နှင့်စောင့်နေသောနေရာသို့ပြေးလွှားကြလျာဝတ်တကောင်နှင့်ဆတ်တကောင်သည်ဦးသိမ့်ပေဤတနတ်ဖြင့်ကြာသွား၍တရေတကောင်ကိုမူတောကောင်းကပြစ်ချလိုက်သည်ထိုတောတွင်ရွာသားများနှင့်အတူပါလာသောခွေးများသည်လည်းကိုင်းတော်တစ်ချောင်းဟောင်းကဟိန်းကနဲ့လိုက်လာကြလေရာကိုင်းပင်များသည်ထိုနေရာမှဤနေရာတို့မှတလှုပ်လှုပ်ရှိနေသဖြင့်ကျွန်တော်တို့ကတနတ်သမားများအားသတိပေးညွှန်ကြားရလေသည်ကိုင်းပင်များသည်လူဤလက်ခုပ်တစ်ဖောင်မြညင့်သည်ဖြစ်သောကြောင့်တပ်ပင်ထက်မှနေ၍ကြည်နေသောကျွန်တော်တို့ပင်လည်းကိုင်းပင်များလှုပ်ရှားခြင်းမှတပါတားကောင်ကိုမထွက်မီမမြင်နိုင်ပဲရှိခဲ့ကြရာတခုသောနေရာ၌ကိုင်းပင်များသည်အထူးသဖြင့်လှုပ်ရှားနေသောကြောင့်ကျွန်တော်သည်ကိုသိမ့်ဖေအားထိုနေရာကိုသတိပြု၍ကြည့်ရှုရန်ညွှန်ကြားလျက်ရှိသည်ကိုသိမ့်ဖေကဦးကောင်းညိတ်ကချစ်ပြပြီးနောက်ကျွန်တော်သည်မြည်သည့်တရွာမျိုးထွက်လာမည်ကိုသိလိုသောနှင့်ငေး၍ကြည်နေစဉ်ကိုင်းတော်ဘက်မှမဟုတ်ဘဲဦးသိမ့်ဖေ၏နောက်မှတွားလျက်တွားနေသောကြားကြီးတစ်ကောင်ကိုမြင်ရသဖြင့်ကျွန်တော်သည်ထိတ်လန့်စွာဖြင့်အော်ဟစ်လျက်ကိုသိမ့်ဖေအားသတိပေးလေသည်တော်သိမ့်ဖေသည်ကျွန်တော်၏သတိပေးတံကိုကြားသည်နှင့်ရုတ်တရက်နောက်သို့လှည့်လိုက်ရာလက်ပြက်တရွတ်ခန့်အချိန်မြနောက်ကျခဲ့ပြီဖြစ်သောကြောင့်ကြားသည်ကိုသိမ့်ဖေကိုအုပ်နှင့်ပြီဖြစ်သည်ဒုနေ့ကကိုသိမ့်ဖေသည်မိုးတဖွဲဖွဲရာလျက်ရှိသောကြောင့်
မိုးကအင်ဂျီကိုဝတ်၍ထွက်လာခဲ့ရာထိုအတွက်ကြောင့်လဲများစွာတက်တာရာရဟန်ရှိပေသည်။ကြားသည်ကိုသိမ့်ဖေကိုဖမ်းအုပ်ပြီးနောက်ခါမကိုက်လျက်ချီယူသွားလျာကျွန်တော်သည်တက်ပင်ပေါ်မှငယ်သမ ्या ပါအောင်တောကောင်းများအားအော်ဟစ်၍ပြောပြသည်။တောကောင်းသည်မပီမတနှင့်အော်ရသောကျွန်တော်၏စကားကိုနားလည်သည်နှင့်တပြိုင်နက်၎င်း၏ဆရာတောဦးရှိရာသို့ထွက်ပြေးသွားလျာကြားသည်ကိုသိမ့်ဖေကိုချီယူသွားနှင့်လေပြီတော်ကောင်းသည်ကျွန်တော်၏ညွန်ကြားချက်အရာကြားနောက်သို့လိုက်ပြေးလျာအတန်ငယ်သွားမိသောအခါတော်ကောင်းသည်ကြားကြီးကိုမြင်ရသည်သို့ပါတော်လဲကြားကိုပြစ်သည့်ရှိသောကိုသိမ့်ဖေကိုထိမှန်မည်ဆိုရသဖြင့်အနီးမှကပ်၍ပြစ်အံ့ဟုမိအောင်သာလျင်ပြေးလိုက်ကြသည်သို့ဖြစ်၍ကြားကရှေ့ကပြေး၍တော်ကောင်းကနောက်မှလိုက်လျာကိုသိမ့်ဖေကကြား၏ခြေလက်များကိုလမ်းသွားရခက်လေအောင်တနတ်နှင့်ကန့်လန့်၍ထားသောကြောင့်လှင်မြန်တင်းသလောက်လှင်မြန်အောင်မသွားနိုင်ပဲရှိလျာကတော်ကောင်းသည်ကြားကြီးကိုမှီ၍လာလေ၏ထိုတော်တွင်၌ကျွန်တော်၏မိတ်ဆွေကိုသိမ့်ဖေမှမူတတိကောင်းသူတယောက်ဖြစ်သောကြောင့်တခွန်းတလေမြလေကိုအောင်အော်ဟစ်ချင်းမပြူပဲချက်ကောင်းကိုသာလေရွေးလျက်လိုက်သွားတော်သည်တော်ကောင်းသည်ကြားကိုမှီလာ၍အမိကိုလက်နှင့်ကင်မိအောင်ကပ်ပြီးသောအခါပါဇက်၌ကိုက်ရှိထားသောမိမိဆရာတော်ဦးကိုမထိမှန်စေခြင်းကအမိဤအောက်တွင်တနက်ပြောင်းဝနှင့်တည်ပြီးမှအောက်သို့ခက်ဆက်ဆိုက်လေးပြစ်ချလိုက်လေသည်တနက်မှာချော်လုံးပြူရန်တောင်းနှင့်ထိုးထားတော်လဲကြားတို့မြည်သည်မှာဥနောက်လဲပင်လက်နောက်စသည့်နေရာများ၌မထိမှန်သမျှကာလပတ်လုံးရုတ်တရက်မသေးသေးပဲရံမူနိုင်သေးသည်ဖြစ်ရာကြားကြည့်သည်ကိုသိမ့်ဖေကိုလွှတ်ချပြီးနောက်တော်ကောင်းကိုလှဲ့၍အုပ်လေသည်တော်ကောင်းသည်ကြံသောရန်တောင်တောင်နှင့်တိတ်ဆိုင်ကပြက်ပါတော်လဲချော်၍သွားရတွင်ကြားသည်တော်ကောင်းကိုကိုက်လှဲ့ပြီးနောက်လက်ကကိုခဲအံ့ဟုဟန်ပြင်လေသည်ထိုခဏ၌ကြားပါဇက်မှလွတ်ကျသွားသောဦးသိမ့်ဖေသည်လက်ကတနတ်နှင့်ကြား၏ဦးကောင်းကိုတဲ့တဲ့ချိန်၍ပြစ်လိုက်ရာကြားသည်ထိုနေရာတွင်ပြားပြားဝုတ်၍သွားလေသည်၎င်းနောက်ကြံသောရန်တောင်နှင့်တစ်ချက်ဆင့်၍ပြစ်လိုက်ရာကြားသည်မလုတ်ဖဲရှိနေသဖြင့်ဥကောင်းတွင်မှန်သောဒံယာနှင့်ပင်တည်ဆုံးပြီးဖြစ်ကြောင်းသိရလေသည်ထိုခါ၌မူကားကျွန်တော်နှင့်တကွတောချောက်သောရွာသားများသည်ကြားရှိရာသို့ရောက်လာကြပြီဖြစ်ရာကျွန်တော်တို့သည်ကြားကြီးကိုတိုင်းထား၍ကြည့်ရာတွင်အမီးဖြားမှနာသီးဖြားသို့တိုင်အောင်ရှစ်တောင်နှင့်တမိုက်တိတိစန့်နေပေခွဲရှိကြောင်းတွေ့ရသည်ထိုကြားကြီးသည်မြစ်သည့်နတ်စည်းသောကြားဖြစ်သည်ကိုအမှန်မပြောနိုင်တော့လေကိုသိမ့်ဖေရာဘူးသမျှသောကြားရွတ်တွင်အကြီးဆုံးဖြစ်၍နဘေးတစ်ဖက်တစ်ချက်၌အနက်ွက်ကြီးများပါရှိသည့်အတွက်ဧကမုခထူးဆန်းသောကြားဖြစ်သည်မှမူအမှန်ပေတည်ဒုတိယမဂ္ဂဇင်အောက်တိုဘာ1934ခုနှစ်